တင်ပြသမြလုံးမယ်မင်္ဂလာပါခင်ဗျာကျွန်တော်တို့ခြေဆက်တင်ချက်နဲ့မှာဒီကနေ့နောက်ဆုံးရသတင်းများကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်တင်ဆက်မှုလေးမစတဲ့မီကျွန်တော်တို့ရဲ့ channel လေးကို like and subscribe လုပ်ထားဖို့နဲ့တင်ဆက်မှုလေးကိုအဆုံးထိကြည့်ရှုနားဆင်ပေးဖို့မြတ်တရားခံအပ်ပါတယ်ခင်ဗျာအခုတကပထမအဆုံးနေနဲ့တင်ဆက်ပေးခြင်းတဲ့သတင်းကတော့ BDF ပူပေါင်းတပ်များကစင်ကူးမြို့နယ်နွယ်ယုံကျေးဝါကိုတိုက်ခိုက်သိမ်းပိုက်ပြီးတဲ့နောက်စကောင်းစစ်ကဒုံးနေကြော်ကြချိန်ပိတ်ခဲ့တဲ့နေရင်တို့တော်လန်ရေးပီဒီရဲ့ရဲဘော်ကိုဝေမိုးကြော်ကိုတိုင်းတောက်ပွင့်ပြီးတော့အိမ်ပြန်ခွင့်ရပြီဆိုတဲ့သတင်းကိုတင်ဆက်ပေးချင်ပါတယ်။မန္တလေးတိုင်းစင်ကူးမြို့နယ်နွယ်ယုံကျေးဝါကိုပီဒီရဲ့ပူပေါင်းတပ်များကတိုက်ခိုက်သိမ်းပိုက်ပြီးတဲ့နောက်စကောင်းစစ်ကဒုံးနေကြော်ကြချိန်ပိတ်ခဲ့တဲ့မိမိရဲ့ကိုပိုင်နေရင်တို့တော်လန်ရေးပီဒီရဲ့ရဲဘော်ကိုဝေမိုးကြော်ကိုတိုင်းတောက်ပွင့်ပြီးတော့အိမ်ပြန်ခွင့်ရရှိသွားပြီဖြစ်ပါတယ်။စင်ကူးမြို့နယ်မှာနွယ်ဦးတော်လန်ရေးမှပါဝင်ခဲ့တာကြောင့်ကိုဝေမိုးကြော်ကိုစကောင်းစစ်ကဗန်ဝင်ရန်ထုတ်ခဲ့ပြီး၎င်းရဲ့နေအိမ်ကိုလည်းချိန်ပိတ်သိမ်းဆည်းခဲ့ခြင်းဖြစ်ပါတယ်။အိုင်နာကိုဝေမိုးကြော်ဟာပြည်သူ့ကားဝေးတက်မတော်မော်ကုတ်ပြူဟာမှာတော်လန်ရေးတပ်ဝင်များထမ်းဆောင်ခဲ့ခြင်းဖြစ်ပါတယ်။ယခုကပီဒီအပူပေါင်းတပ်များကစင်ကူးမြို့နယ်နွယ်ယုံကျေးဝါကိုတိုက်ခိုက်သိမ်းပိုက်လိုက်တာကြောင့်ရဲဘော်ကိုဝေမိုးကြော်ဟာစစ်တပ်ရဲ့ချိန်ပိတ်မှုခံထားရတဲ့၎င်းရဲ့နေအိမ်ကိုကိုယ်တိုင်သွားရောက်ပြီးတောပွင့်ကဝင်ရောက်အိမ်ပြန်နိုင်ခဲ့ခြင်းဖြစ်ပါတယ်။ကျွန်တော်ရဲ့ဌာနဖြစ်တဲ့စင်ကူးမြို့နယ်နွယ်ယုံဘက်ကိုတိုက်ပေးတဲ့အတွက်ကြောင့်အိမ်ပြန်ခွင့်ရတာပေါ့။ MDY PDF နဲ့မျိုးနယ်ဘက်ကပါတဲ့ Local PDF တဲ့နယ်ပူပေါင်းတပ်တွေကိုရန်ကျေစုတင်ပါတယ်။ကျွန်တော်တို့မော်ကုတ်ပြူဟာကတော့ဒီမော်ကုတ်ဘက်ကိုတိုက်ခိုက်သိမ်းပိုက်နေတဲ့အတွက်ကျွန်တော်တို့ကိုစားဒီဘက်ချမ်းကိုတိုက်ပေးတဲ့ MDY PDF နဲ့မျိုးနယ်ဘက်ကဖားတွေ Local PDF တင်းနဲ့ပူပေါင်းတက်တွေကိုအများကြီးကျေးဇူးတင်ပါတယ်။အိမ်ပြန်ခွင့်ရတဲ့အတွက်ကြောင့်လည်းအတိုင်းမသိပြောပါတယ်။ဟုံးစစ်ပွားကနေကျွလွတ်တဲ့အတွက်ကြောင့်ကျေးဇူးအများကြီးတင်ပါတယ်။ပြည်သူများလည်းတခြားသူတွေအိမ်ပြန်လို့ရအောင်အိမ်ပြန်ခွင့်ရအောင်တော်လှန်ရေးမှာဆက်လက်ပြီးတော့ပါဝင်ကူညီပံ့ပိုးပေးပါလို့ပြောချင်ပါတယ်။အခုမော်ကုတ်ကိုတိုက်နေတဲ့မော်ကုတ်ပြူဟာတင်းနေနဲ့တုံတရင်တွေကိုလည်းလုံးဝဘေးကင်းပါစေလို့ဆုတောင်းပါတယ်လို့ကိုဝေမိုးကျော်ကပြောဆိုပါတယ်။နောက်တစ်ထပ်မှတင်ဆက်ပေးခြင်းတဲ့သတင်းကတော့မန္တလေးတိုင်းတို့ရဲ့ဂျာကာလာနိုင်ငံရေးစီမံမူကြမ်းရေးဆွဲမယ်ဆိုတဲ့သတင်းကိုတင်ဆက်ပေးခြင်းပါတယ်။မန္တလေးတိုင်းရဲ့လက်ရှိတော်လှန်ရေးကာလတော့ဂျာကာလာနိုင်ငံရေးစီမံတဲ့ပြင်ဆင်ဖော်ထုတ်ရေးမန္တလေးတိုင်းလွတ်တော်ကိုစားပြုကော်မတီနဲ့မန္တလေးဒေသတော်လှန်ရေးအင်အားစုများပူးပေါင်းပြီးတော့ဂျာကာလာနိုင်ငံရေးစီမံမူကြမ်းရေးဆွဲမှာဖြစ်တယ်လို့မန္တလေးတိုင်းလွတ်တော်ကိုစားပြုကော်မတီနဲ့မန္တလေးဒေသတော်လှန်ရေးအင်အားစုများကပူးရဲကြေညာချက်ကိုထုတ်ပြန်လိုက်ပါတယ်။အဆိုပါမူကြမ်းရေးဆွဲပြုစုရေးတော့ချိဆက်ညီနိုင်ရင်းနဲ့မူကြမ်းပြင်ဆင်ရေးလုပ်ငန်းကော်မတီကိုဖွဲ့စည်းပြီးစနစ်တကျဆောင်ရွက်သွားမှာဖြစ်ကြောင်းလုပ်ငန်းကော်မတီရဲ့တက်တန်းကိုလေးလသတ်မှတ်ထားပြီးတဘောတူညီချမ်းနဲ့အညီလိုအပ်သလိုထပ်မံတိုးချဲ့နိုင်ပြီးတော့မူကြမ်းရေးလုပ်ငန်းစီစဉ်ပါပြဋ္ဌာန်းချက်များကိုမန္တလေးတိုင်းလွှတ်တော်နဲ့မန္တလေးဒေသတော်လှန်ရေးအင်အားစုများကြောင့်ညီနိုင်တဘောတူညီမှုနဲ့အညီလိုအပ်သလိုပြင်ဆင်ပြသနိုင်တယ်လို့ထုတ်ပြန်ကြမှာဖော်ပြထားပါတယ်။မန္တလေးဒေသဂျာကာလာနိုင်ငံရေးစီမံကအခုဒီရေးဆွဲမဲ့ကော်မတီကိစ္စတွေရောဒီကော်မတီကနေရေးဆွဲပြီးတော့တည်ပြုမဲ့အပိုင်းတွေရောလရှိနေသားရဆိုရင်မန္တလေးတိုင်းဒေသကလွတ်တော်ကိုယ်စားလှယ်တွေရောနိုင်ငံရေးအင်အားစုတွေရောအားလုံးရှေ့ဆက်မဲ့လုပ်ငန်းစဉ်တွေအားလုံးသဘောတူညီမှုရခဲ့ပါပြီ။သဘောတူညီမှုရပြီလို့သဘောထားကိုထုတ်ပြန်ကြေညာခဲ့တယ်။ပြီးရင်စပြီးတော့အကောင့်ထဲပေါ်ဖို့အားလုံးစစ်ဆင်နေပါပြီလို့ဂျာကာလာနိုင်ငံရေးစီမံမူကြမ်းရေးဆွဲရေးလုပ်ငန်းကော်မတီမှပြောရေးဆိုခွင့်ရှိသူဦးအောင်မျိုးလက်ကပြောဆိုပါတယ်။လုပ်ငန်းကော်မတီအနေနဲ့မန္တလေးဒေသနဲ့သက်ဆိုင်တဲ့ဒေါ်လန်ရေးနိုင်ငံရေးအင်အားစုများကိုစူးစိချိတ်ဆက်ခြင်း၎င်းတို့ရဲ့သဘောထားနဲ့ပြည်သူများရဲ့သဘောဆန္ဒများကိုရယူကမန္တလေးဒေသတို့လက်ရှိဒေါ်လန်ရေးကာလဒုံမဟုတ်ဂျာကာလာနိုင်ငံရေးစီမံမူကြမ်းကိုရေးဆွဲပြုစုခြင်းချိတ်ဆက်ထားတဲ့ဒေါ်လန်ရေးအင်အားစုများကိုကိုစားပြုပြီးအားလုံးစုံညီပါဝင်နိုင်တဲ့နိုင်ငံရေးခင်းကျင်းစုံတရက်ကိုဖော်ဆောင်ခြင်းမူကြမ်းရေးဆွဲပြင်ဆင်နိုင်ရန်တို့တက်ဆိုင်တဲ့ဒေါ်လန်ရေးနိုင်ငံရေးအင်အားစုများနဲ့ပြည်သူသဘောထားဆန္ဒကိုစွမ်းကုန်ရယူကလုပ်ငန်းစီမံများကိုစူးစမ်းရှာဖွေဖော်ထုတ်ခြင်းလားစဉ်အလုံးဆောင်ရမှုနဲ့ပြည်မြောက်မှုအခြေအနေကိုပုံမှန်တင်ပြခြင်းနဲ့ရေးဆွဲပြုစုထားတဲ့မူကြမ်းနဲ့လုပ်ငန်းစီရင်ခန်းစာအပြည့်စုံကိုမန္တလေးဒေသဒေါ်လန်ရေးအင်အားစုများပါဝင်တဲ့ခင်းကျင်းစုံရက်နဲ့မန္တလေးတိုင်းလွတ်တော်သူတင်ပြခြင်းများကိုလှုပ်ဆောင်သွားမှာဖြစ်တယ်လို့သိရပါတယ်။လက်ရှိနေထားကရေကြီးဆုံးနေရာကိုမန္တလေးတိုင်းကပေါ်ထုတ်ပြသလိုက်တယ်။အဲဒါကကျွန်တော်တို့အားလုံးအပြန်လည်လေးစားမှုတွေ၊ပွင့်လင်းမြင့်တာမှုတွေနဲ့တိစောက်ခဲ့တဲ့ယုံကြည်မှုကနေတဆင့်စည်းလုံးမှုအားလုံးကိုပေါ်ထုတ်ပြသနိုင်ခဲ့တယ်။ဒီကကကျွန်တော်တို့အားလုံးမပြင်းမနေလုပ်ရမယ့်လုပ်ပါ။ဒေါ်လန်ရေးကလာလည်းဖြစ်တဲ့တော့ကျွန်တော်တို့အားလုံးစည်းလုံးညီညွတ်မှုကိုရအောင်ယူနိုင်ခဲ့တယ်။ရှေ့ဆက်ပြီးတော့စည်းလုံးညီညွတ်မှုကိုထိန်းသိမ်းဖို့ညီညီညွတ်ညွတ်နဲ့ဆက်လက်လှုပ်ဆောင်ဖို့လက်ရှိဆေးရနာရှင်ပြုတ်ချဖို့နဲ့ຫນွေဦးတော်လန်ရေးမြန်နာကိုပဲကြည်ပြီးတိုင်းပြည်ကောင်းအောင်တည်ဆောက်ဖို့ကျွန်တော်တို့ဓာရီအားလုံးကိုတရားညှင်းညီနိုင်နိုင်နဲ့ရှေ့ဆက်သွားဖို့စဉ်းစားတိုင်မြင်တာသဘောတူထားတာမျိုးတွေရှိပါတယ်လို့ဦးအောင်မျိုးလက်ကပြောဆိုပါတယ်။ဂျာကာလာနိုင်ငံရေးစီမံမူကြမ်းရေးဆွဲရန်အတွက်လုပ်ငန်းကော်မတီကိုလွတ်တော်ကိုယ်စားလှယ်များနိုင်ငံရေးပါတီကိုယ်စားလှယ်များလူထုတပိတ်ဖွဲ့စည်းများစီဒီအန်ရေးရဖွဲ့စည်းများတမကားနဲ့ရပ်ပတ်ဖွဲ့စည်းများအလौဒမားလေသမားအမျိုးသမီးမတမဆွမ်း LGBTIQ ကြောင်သားလူငယ်ရေးရစိုးပွဲမှကိုယ်စားလှယ်များဂျာကာလာမြို့သားညညရေးဆိုရရဲ့မန္တလေးတိတာတွင်ဘီသူအုပ်ချုပ်ရေးနဲ့ဘီသူကားကိုရေးခန္ဓာစုပွဲကိုယ်စားလှယ်များလူနည်းစုလူမျိုးများအစုပွဲကိုယ်စားလှယ်များပါဝင်တဲ့ပါဝင်တိုက်သူများနဲ့ဖွဲ့စည်းသွားမှာဖြစ်တယ်လို့ထုတ်ပြန်ကြမှာပေါ်ပြထားပါတယ်။နောက်တစ်ထပ်မှတင်ဆက်ပေးခြင်းတဲ့တဲ့ရင်ကတော့
တချိလေးပြဝမှုကိုရာတို့တိုးပေးပြီးရှမ်းမြောက်ရှေ့တန်းစင်မျက်နှာပြင်ကိုပိုးတဲ့သတင်းကိုတင်ဆက်ပေးကြပါရင်တချိလေးမျိုးကပြဝမှုသူရဆော်လွင်ဆိုးဟာဇိုလိုင်လပထမပတ်တွင်ဓမ္မရာတို့ရှိတဲ့မိုင်းဆက်မျိုးဆစ်စင်ရေကိုကံမှုဌာနချုပ်စကကဆက်လေးကိုရာတို့တိုးပြောင်းရွှေ့ခံရပြီးရှမ်းမြောက်ဆစ်စင်ရေကိုအဘိုးခံရတယ်လို့ဒေတာရင်းသတင်းရင်းမြစ်တွေစီကသိရပါတယ်မိုင်းဆက်မျိုးခြေဆိုင်ဆစ်စင်ရေကိုကံမှုဌာနချုပ်စကကဆက်လေးဓမ္မဟာရှမ်းမြောက်ဆစ်စင်ရေကိုပိုးခံထားရတာကြောင့်ဓမ္မမှုရာတို့နဲ့ရှေ့တန်းပိုးခံရတာလို့သတင်းရင်းမြစ်တဦးကမဲကောင်ကိုပြောပါတယ်ရှမ်းရှိကတက်တဲ့ကတရင်တရင်ကိုစစ်သားနေနေစီထုံထုတ်ပြီးတိုက်ပွဲတွေဖြစ်နေတဲ့ရှမ်းမြောင်းနဲ့ကရင်နီဘက်ကိုပို့ထားတယ်လို့သတင်းတွေကြားရပါတယ်။အခုတချိလေးပြူအမှုကရာတို့တိုးပြီးတာနဲ့ရှမ်းမြောင်းကိုလေရင်နဲ့တန်းပို့တာပစ္စည်းတွေတောင်မသိမ်းရသေးဘူးလို့သူကပြောပါတယ်။ဓမ္မမှုရာတို့နဲ့ရာတို့တိုးပြောင်းရွှေ့သွားတဲ့တချိလေးစပြူဟာကပြူဟာမှုကြီးသူရာစော်လွင်ဆိုးဟာတချိလေးမျိုးဘော်ကတရုံငွေလိန်ကိုင်းအများပြားကိုဖမ်းဆီးခဲ့သူဖြစ်ပြီးတော့စကောင်းစီရဲ့ရှေ့တန်းစင်းမျက်နှာပြမှာလူဝင်အားလိုအပ်ချက်တွေကြောင့်ရာတို့တိုးပြောင်းရွှေ့သွားတာဖြစ်တယ်လို့စီရီသတင်းရင်းမြစ်တွေကသိရပါတယ်။တချိလေးမျိုးအခြေချစစ်ပြူဟာကနေဓမ္မမှုရာတို့တိုးသွားတဲ့ဓမ္မစတိကဓမ္မမှုဘိုးချုပ်မင်းမင်းထုံးကလည်းရခိုင်ပြည်နယ်တွင်းကတိုက်ပွဲကနေတရုတ်ပြည်တဲကိုထွက်ပြေးတင်းရှောင်နေတယ်လို့သတင်းတွေထွက်ပေါ်နေပါတယ်။2021ခုနှစ်အာနာသိန်းကစားတချိလေးပြူဟာကနေမိုင်းဆက်စကကဆလေးကိုဓမ္မမှုရာတို့နဲ့ပြောင်းရွှေ့သွားတဲ့ဗိုလ်မှူးကြီးတော်စင်ဦးကလည်းလောက်ကိုင်းဆက်စင်ရီတစ်စနစ်ကုန်ပထမပိုင်းမှာလက်နက်ချငန်းခံခဲ့တာကြောင့်ဝါဒေတာပန်ဆန်ကနေနေပြည်တော်သို့ပြန်ပို့ခံရပြီးတတတကြုံပြစ်ဒဏ်ကြားခံနေရတယ်လို့လည်းသိရပါတယ်။အခုတချိလေးစစ်ပြူဟာကိုဒရီကန်တိုင်းစစ်ဌာနချုပ်ကဒီဒုစစ်ဂျီဝမ်ဘုံမူကြီးတူကယာယီကိုင်းတွင်နေတယ်လို့သိရပါတယ်။နောက်ထပ်တင်ဆက်ပေးခြင်းတဲ့တရင်ကတော့တန်တွဲချင်းထောင်းကထောင်းဝန်နဲ့90ကျော်ထွက်ပြေးပြီးထောင်းမိုင်းနဲ့တပွင့်ရရှိတဝိုးပါဝင်9ဦးသာကြန့်ရှိတဲ့တရင်ကိုတင်ဆက်ပေးကြပါတယ်။ရခိုင်ပြည်နယ်တန်တွဲချင်းထောင်းမှာထောင်းဝန်နဲ့80ဦးခန့်ရှိတဲ့နဲ့90ကျော်ဟာထွက်ပြေးသွားပြီးတော့ထောင်းမိုင်းနဲ့ရရှိမျိုးမင်းထုံးဆိုတဲ့သူအပါအဝင်9ဦးသာကြန့်ရှိတော့တယ်လို့ထွက်ပြေးလွတ်မြောက်လာသူများကပြောဆိုကြပါတယ်။တန်တွဲမျိုးနဲ့ခြေဆိုင်တရင်တစ်ခုနဲ့စစကန်ငယ်များကိုအာရကတက်တော်အေးကတင်ပိုက်ပေးတဲ့နောက်ကြံရှိတဲ့စကောင်းစီတပ်ဖွဲ့ဝင်များဟာတန်တွဲချင်းထောက်မှာတပ်ဆွဲကခန်းဆဲပြင်ဆင်နေကြပါတယ်။တန်တွဲထောင်းကိုစကောင်းစီကစရေးတွေအသုံးပြုနေတာကြောင့်အချင်းထောင်းဝန်ထမ်းများဟာစစ်ပွဲတွင်ဂျာညမကိုဇိုးရင်းနာကြောင့်ထွက်ပြေးသွားခြင်းဖြစ်တယ်လို့လုံမြောက်လာသူချင်းဝန်ထမ်းတဦးကပြောဆိုပါတယ်။ပြီးခဲ့တဲ့နှစ်ရက်ကနေတန်တွဲချင်းထောင်းကနေထွက်ပြေးလာကြတာ။စစ်တပ်ကနေရာယူတပ်ဆွဲထားတော့ကျွန်တော်တို့ဝန်ထမ်းတွေကတိုက်ခိုက်ရေးသမားတွေမဟုတ်ဘူးလေ။တိုက်ပွဲမှာမသေးခြင်းလို့ထွက်လာကြတာ။ဝန်ထမ်းအလုံး80လောက်ရှိမယ်။90လောက်ကထွက်ပြေးလုံမြောက်ကုန်ပြီ။ထောင်းပိုင်းရဲ့အရာရှိတချို့ရဲ့မျိုးမင်းထုံးရဲ့ငါးဦးလောက်ပဲကျန်တော့တယ်လို့ပြောဆိုပါတယ်။တန်တွဲချင်းထောင်းဝန်ထမ်းများဟာရဲဝတ်များနဲ့ထွက်ပြေးသူများရှိတယ်လို့ယူနီဖောင်းဝတ်ပြီးတော့ထွက်ပြေးသူများလည်းရှိကြောင်းနဲ့အများစုဟာကွာကားတဆင့်ဘီမာဘက်ကိုထွက်ပြေးကုန်ပြီလို့စုံစမ်းသိရပါတယ်။တန်တွဲချင်းထောင်းမှာကျန်ရှိခဲ့တဲ့ဝန်ထမ်း၅ဦးမှာထောင်းပိုင်းတပွင့်နဲ့ရရှိတဦးမျိုးမင်းမင်းထုံးတခြားဆင့်2ဦးတို့ဖြစ်တယ်လို့လွန်မြောက်လာသူကပြောဆိုပါတယ်။တန်တွဲချင်းဝန်ထမ်း80ကျော်ထဲမှာမျိုးသမီးဝန်ထမ်း20ကျော်ထပ်မင်းပါဝင်ပြီးထွက်ပြေးတဲ့ဝန်ထမ်းများကိုစကောင်းစီကလိုက်လံပစ်ခတ်မှုတွေရှိတယ်လို့သိရပါတယ်။ဒါပြေမကြသေးခင်ကလုံငယ်ချမ်းသာကွန်းနဲ့လုံမြောက်လာတဲ့နိုင်ငံရေးလှုပ်ရှားသူတဦးကလည်းတန်တွဲချင်းထောင်းမှာဝန်ထမ်းများထွက်ပြေးလုံမြောက်သွားကြတာကိုထပ်မံတီးပြပြောထားပါတယ်။ကျွန်တော်ကတန်တွဲချင်းထောင်းကနေလုံလာတာဆိုတော့အချင်းဝန်ထမ်းအနေနဲ့သိတယ်။မနေ့ကတောင်ထွက်ပြေးလာတဲ့ဝန်ထမ်း၅ဦးနဲ့ဂွားမြို့တနေရာမှာဆုံခဲ့တဲ့တယ်။ဒါပြေလို့ထွက်ပြေးလာတာလဲလို့မေးတော့စစ်တပ်ကထောင်ထဲမှာတပ်ဆွဲထားတယ်။ပြီးတော့ချင်းဝန်ထမ်းတွေကိုပါတိုက်ခိုက်ရေးမှာအသုံးပြုဖို့စီစဉ်နေတယ်။ဒါကြောင့်အကုန်နီးပါးထွက်ပြေးလာကြတာလို့ပြောတယ်လို့ဆိုပါတယ်။တန်တွဲချင်းထောင်းမှာကျန်တဲ့900ဦးခန့်ရှိပြီးအဆိုပါတမ်းမှာနိုင်ငံရေးကျင်းသား50ဦးခန့်ရှိကြောင်းနဲ့ရခိုင်ပါဝင်မြန်မာနိုင်ငံအနှံ့ကနိုင်ငံရေးလှုပ်ရှားသူများဖြစ်ကြတယ်လို့စုံစမ်းသိရပါတယ်။ထောင်ထဲမှာဝန်သွားနေတဲ့ကျင်းသားတွေရှိတယ်။အမျိုးသမီးတွေလည်းနေမကောင်းဖြစ်နေကြတာရှိတယ်။ထမင်းလည်းပုံမှန်မစားရဘူး။ဂျမားရေဆောင်ရှောက်မှုလည်းစစ်တကတဆွဲကြတဲ့ကမရှိတော့ဘူး။ကျင်းသားတွေတော်တော်လေးဒုက္ခရောက်နေကြတယ်လို့နောက်ထပ်လွန်မြောက်လာတဲ့ထောင်ဝန်ထမ်းတဦးကပြောပြပါတယ်။ငပလီကခမာရ966တရင်နဲ့ခလာရ55တရင်ပါဝင်တန်တော်မျိုးအနီးမှာရှိတဲ့ဆက်စကန်ငယ်များကိုအာရခတ်တော်အေးကတင်ပိုက်ထိန်းချုပ်ပြီးတဲ့နောက်ကစင်ကလေးရထွက်ပြေးနေတဲ့စကောင်းစီတပွဲဝင်များနဲ့တန်တွဲမျိုးထဲမှာရှိတဲ့တပွဲဝင်များဟာစုပေါင်းပြီးတန်တွဲချင်းထောက်မှာနောက်ဆုံးခန့်စီပြင်ဆင်နေကြခြင်းလည်းဖြစ်ပါတယ်။ဟုတ်ကဲ့ပါခင်ဗျာ။အခုလိုဆုံးတင်နားဆင်ခဲ့တဲ့သတင်းပိတ်သက်များကိုကျေးဇူးထူပဲတင်ရှိပါတယ်။နောက်ထပ်ပြည်ရင်းပြပါသတင်းတော်လိုင်းဘတ်တော်ဒါများရဲ့သတင်းများနဲ့တူပြန်လာခဲ့ပါမယ်။အားလုံးပဲကိုစင်းတပြရှင်လန်းချမ်းမြေကြပါစေခင်ဗျာ။